မြန်မာနိုင်ငံမှာအချင်းချခံနေရတဲ့ဒေါ်ရွှေနုအောင်ကိုဥရောပမှာအခြေစိုက်တဲ့တရားရေးရှင်တွေများအတင်းကနေသူရဲ့နှစ်စဉ်ကျင်းပနယ်စုကိုဒီနှစ်ပေးအပ်တာဖြစ်ပါတယ်။ဒီစုကို1985ခုနှစ်ထဲကနေစပြီးတော့နယ်ဆင်မန်ဒဲလာလိုမျိုးဟိုလူခွေလှုပ်ဆောင်နေတဲ့ရှင်တွေတရားသူကြီးတွေကိုစတင်ပေးအပ်ခဲ့တာဖြစ်ပါတယ်။ဒီနှစ်မှာထူးထူးခြားခြားဒေါ်ရွှေနုအောင်ကိုပေးအပ်ခဲ့တဲ့ရည်ရွယ်ချက်ကတော့ဒေါ်ရွှေနုအောင်ကရက်ဆက်ကြမ်းကြုတ်တဲ့စစ်တပ်ရဲ့လက်အောက်အတွင်းမှာပဲနိုင်ငံရေးအကျဉ်းသားတွေမတရားဖန်ဆီးခံရတဲ့အမှုတွေမတရားစီရင်ချက်ချမှတ်ခံရတဲ့အမှုတွေကိုအန္တရာယ်ရှိမှန်းတိတိနဲ့သူ့ရဲ့အန္တရာယ်ကိုမကြောက်မရွံ့မဲနဲ့ကာကွယ်စောင့်ရှောက်ပေးခဲ့တယ်။ဒီအတွက်ကြောင့်မလို့အခုဆိုရင်အလုတ်ကျန်းတဲ့ထောင်ဒဏ်15နှစ်ကြာခံနေရတာဖြစ်ပါတယ်။ဒီပေါ်မှာသူ့ရဲ့ရှင်းနေဆိုတဲ့တမွေးဝမ်းကြောင်းလုပ်ငန်းနဲ့လူခွေရေးကိုကာကွယ်စောင့်ရှောက်မှုလှုပ်ဆောင်တဲ့ပုံမှာဂုံပြုလိုတဲ့အတွက်ကြောင့်လိုမျိုးအခုလိုမျိုးစုကိုပေးအပ်တယ်လို့ကျွန်တော်တို့သိရပါတယ်။အာဏာလုထားတဲ့ကာလအစပြီးတော့အကြမ်းဖက်စစ်အုပ်စုကတရားဥပဒေဆိုတာမရှိတရားစီရင်မှုဆိုတာမတည်ပဲနဲ့အကုန်လုံးကိုစိတ်တန်းကြဖန်စီချုပ်နှောင်ပြီးနှိမ့်ဆက်မှုတွေစီရင်မှုတွေဒါတွေလှုပ်ဆောင်ခဲ့ပါတယ်။ကာကွယ်စောင့်ရှောက်ပေးတဲ့ရှင်နေဆိုတာလဲရှင်နေတာဝန်ထမ်းဆောင်လို့မရအောင်အနှောက်ယှက်ပေးခံထိရတာရှိနေတယ်။ဒါအပြင်နိုင်ငံရေးအကျဉ်းသားတွေအတွက်သူတို့အမှုတွေနဲ့ပတ်သက်ပြီးတော့ကာကွယ်စောင့်ရှောက်မှုကတကယ်ကိုပုံမှန်မျိုးမျိုးနဲ့မတရားမှုစင်ပြီးဖမ်းဆီးခံနေရတဲ့ကာလဖြစ်ပါတယ်။ဒါအိုတော်ရွံ့နှုတ်အောင်မသိတာမဟုတ်ပါဘူး။တိတိကြီးနဲ့ဒီအန်ဒီရယ်ကိုကြားရောက်မှတိရှိရင်းနဲ့ဒါကိုသူ့ရဲ့တာဝန်တိုင်းလှုပ်ဆောင်တာဖြစ်ပါတယ်။တာဝန်ရထက်ပိုတာကတော့လူခွင့်ရေးကိစ္စကိုလှုပ်ဆောင်ရမယ်။တရားမျှတမှုဖော်ဆောင်မှုအတွက်လှုပ်ဆောင်ရမယ်ဆိုရင်သူမရဲ့စိတ်ဓာတ်နိုင်ငံရေးအသည့်တရားသူမရဲ့တရားမျှတမှုပေါ်လက်ခံယုံကြည်တဲ့စိတ်ဓာတ်ဒီကြောင့်ဒါမျိုးကိုဆက်လက်ပြီးလှုပ်ဆောင်တယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ဒီအတွက်အခုချိန်မှာသူစိတ်ဓာတ်ဒီဟိုထိမ့်ချုပ်ပြီးတော့နော်ရုပ်ဝတ္ထုကိုခနာကူကိုဖန်ဆီးခံနေရပေမဲ့သူ့ရဲ့ယုံကြည်ချက်ကတော့ယော့သွားမှာမဟုတ်ဘူးဒီလိုမျိုးစုရရှိတဲ့အတွက်ကြောင့်မလို့ဒီတည်င်းကသူ့အတွက်အားပေးတဲ့တည်င်းသူ့ရဲ့အတိမတ်ဖြူခံရမှုအတွက်ဂုံယူဝမ်းမြောက်စရာတည်င်းလဲဖြစ်မယ်လို့ညွှန်လင့်ပါတယ်လက်ရှိမြန်မာနိုင်ငံမှာမန်တိုင်းဒီအားလုံးကိုအကြမ်းဖက်စစ်တပ်ကလက်နက်နဲ့လွှမ်းမိုးချုပ်ကင်ပြီးတိုက်တယ်လို့ထင်တယ်လို့ဖြည့်ဆည်းနေတာအားလုံးသိပါဒီကျဲမှာတရားမျှတမှုရှိရမယ်တရားရေးမှန်တိုင်ကယူရင်းပြည့်စည်ုံတွေကပဲနဲ့တကယ့်ကိုပြိုလဲပြည့်စည်တဲ့အစဉ်ကိုရောက်ရှိနေပါပြီသူတို့စိတ်ကြိုက်သတ်မှတ်ထားတဲ့ခုံရုံးတွေသူတို့လိုသလိုဖွဲ့စည်းထားတဲ့စစ်ခုံရုံးတွေဟာတဆင့်နိုင်ငံရေးအကျဉ်းသားပေါင်းများစွာကိုပြစ်ဒဏ်ချမှတ်တာတွေမတရားမှုစဉ်ပြီးတော့နှစ်ရှည်လာများမုန်းတီးစိတ်ကိုအခြေခံပြီးတော့စီရင်နေတာတွေတွေ့နေရပါတယ်ဒါအပြင်စီရင်ချက်ခံတဲ့နေရာမျိုးမှာဆိုလို့ရှိရင်လေတကယ်လူသားတယောက်ရဲ့ရပိုင်ခွင့်လူခွင့်ရေးဆိုင်ရာတရားရေးဆိုင်ရာအခွင့်အရေးအလုံးဘာမှမရပဲနဲ့စိတ်ထင်သလိုဖြစ်ချင်သလိုအမုန်းတရားဒေါသတရားကိုအခြေခံပြီးစီရင်နေတာခံနေရတာဒီအကျဉ်းသားတွေပြစ်မှုနဲ့ပါဝင်ပတ်သက်တဲ့လူတိုင်းအလုံးကြီးပါဖြစ်နေပါတယ်အဲတော့မြန်မာနိုင်ငံရဲ့အခြေအနေကတရားစီရင်မှုမှန်တိုင်းတရားရေးမှန်တိုင်းကပြိုလဲပျက်စီးနေသလိုဒီလိုမျိုးပြုလဲပြည့်စည်နေမှုကြောင့်တရားဥပဒေစိုးမိုးရေးကိုပြန်လဲထူထောင်ဖို့အတွက်အရေးကြီးနေပါတယ်။တရားရေးကိုလူတိုင်းကပြန်လဲလေးစားပြီးတော့တရားဥပဒေစိုးမိုးဖို့အတွက်လှုပ်ဆောင်မဲ့တာဝန်ကြီးကနောက်ထပ်ကာလပေါင်းများစွာထပ်ပြီးတော့ပြန်လဲတည်ဆောက်မဲ့အခြေအနေမျိုးဖြစ်ပါတယ်။